ဆိုမိုးနယ်မြေတွေရော့ကျလာနေတဲ့စစ်ကောင်စီဟာရက်ွက်ကြီးဝါအထိပြည်သူပါတဲ့လုံခြုံရေးစနစ်ကိုအကောင်အထည်ဖော်ဖို့ကြိုးပမ်းနေတာကြောင့်ရက်သားပြည်သူတွေဟာဘေးကျနံကျက်အနေအထားဖြစ်နေပါလေ။နိုင်ငံအနှံ့ဖြစ်ပွားနေတဲ့ဆက်နာရှင်စနစ်အမြင့်ပြက်ရေးလက်နက်ကင်တိုက်ပွဲတွေကြောင့်နိုင်ငံကိုမူလအခြေအနေတိုင်းပြန်လည်ရောက်ရှိဖို့စစ်ကောင်စီကပြည်သူလုံခြုံရေးစနစ်ကိုအကောင်အထည်ဖော်လာနေတာပါ။ဒါကြောင့်အသက်35နှစ်ကနေ65နှစ်အထိအရက်သားအမျိုးသားတွေကိုပြည်သူ့လုံခြုံရေးအဖွဲ့တဲ့ပါဝင်ခိုင်းကာကာလတူစစ်တနန်းပေးပြီးတက်ဆိုင်ရာရက်ွက်ကြီးရွာတွေမှာလုံခြုံရေးတာဝန်ထမ်းဆောင်ခိုင်းမှုဖြစ်ပါတယ်။ဒီအပေါ်လက်နက်ကင်တော်လှန်ရေးအဖွဲ့တို့ကစစ်ကောင်စီရဲ့ပြည်သူ့လုံခြုံရေးစနစ်မှာပြည်သူတွေမပါဝင်ကြဖို့နဲ့ပူပေါင်းပါဝင်သူတွေကိုပြက်ပြက်သားသားရေးယူသွားမယ်လို့သတိပေးတာတွေလည်းရှိနေပါပြီ။နိုင်ငံရေးလေလာသုံးသပ်သူဒေါက်တာဆိုင်းကြည်စင်ဆိုကလက်ရှိအနေအထားမှာပြည်သူတွေအနေနဲ့တော်လန်ရေးအဖွဲ့ကပြောသလိုမျိုးစစ်ကောင်စီရဲ့လုံခြုံရေးမှာမပါဘဲငင်းဖို့လွယ်ကူနေတဲ့ကိစ္စမဟုတ်ဘူးလို့သုံးသပ်ပါတယ်။အခုလက်ရှိအနေအထားမှာတော့သူကအဲ့ကိုယ့်ရဲ့ဒေသအတွင်းမှာအဲ့လိုစုဖွဲ့လာတဲ့ဆိုရင်ပြည်သူတွေအနေနဲ့ငင်းစရာငင်းဖို့သူတို့ဒီဘက်ကဟိုတော်လန်ရေးအဖွဲ့တွေကပြောသလိုမျိုးပေါ့နော်မပါနဲ့ဆိုပြီးတော့လွယ်လွယ်ကူကူမပါဘဲနဲ့နေလို့ရနေတဲ့ကိစ္စတော့ဟုတ်မနေဘူး။နောက်တစ်ဖက်ကလည်းကျွန်တော်တို့အဲ့တော်လန်ရေးအဖွဲ့တွေကအဲ့လိုပါတဲ့အေးအေးယူမယ်ပါညာဆိုတဲ့ဟာကလည်းကျွန်တော်တို့ပြန်ကြည့်ရင်ဒါပြည်သူတွေရဲ့လက်ရှိရင်ဆိုင်နေရတဲ့ဟာနားမလည်ပြီးတလို့တပေါ်မျိုးတို့အနေနဲ့ပြီးချက်နဲ့ချက်ဖြစ်နေတဲ့ဟာကိုနားမလည်ပြီးတလို့မျိုးဖြစ်နေတဲ့ဟာမျိုးတွေ့ရတယ်ပြည်သူတွေအနေနဲ့စက်ကောင်စီရဲ့အမိန့်အာဏာကိုမလွန်ဆန်နိုင်တဲ့သူတွေကပြည်သူလုံခြုံရေးအဖွဲ့တွေပါသွားနိုင်တယ်လို့တစ်ဖက်မှာနှိစက်တဲ့တော်လန်ရေးအဖွဲ့တွေမှာပူးပေါင်းပါဝင်ရတဲ့အခြေအနေမျိုးရောက်သွားနိုင်တယ်လို့သူကထောက်ပြပါတယ်ပြည်သူ့လုံခြုံရေးနဲ့ပတ်သက်ပြီးစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကလမ်းရက်ွက်ကြေးရွာအလိုက်လုံခြုံရေးစနစ်တွေတိစောက်မယ်ဆိုရင်နယ်မြေလုံခြုံရေးအတွက်ထိရောက်စေမယ်လို့တွက်ဆထားတာပါ။ဒါကြောင့်ကာကွယ်ရေးနဲ့ပြည်ထရေးအပြင်ထွေအုပ်နဲ့မိသက်ဌာနအထိပါဝင်မဲ့ပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးဗဟိုကြီးချက်ကိုကဲမှုအဖွဲ့ကိုပြီးခဲ့တဲ့ဩဂုတ်16ရက်နေ့မှာစတင်ဖွဲ့စည်းခဲ့ပါတယ်။အဖွဲ့ရဲ့လုပ်ငန်းတာဝန်မှာတိုင်းပြည်နယ်ခရိုင်မြို့နယ်နဲ့ရက်ွက်ကြေးရွာအုပ်စုအထိပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအဖွဲ့တွေဖွဲ့စည်းပြီးအဖွဲ့ဝင်တွေကိုတရားဝင်လက်နက်တပ်ဆင်ပေးမယ့်အစီအစဉ်ပါ။မွန်ပြည်တော်လှန်ရေးတပ် MSIF ပြောခွင့်ရနိုင်နကားကစစ်အုပ်ချုပ်ရေးအဖြစ်ကြီးညာခံထားတဲ့ရေးမြို့နယ်ကကြေးရွာတချို့မှာပြည်သူ့လုံခြုံရေးဆိုပြီးစစ်ကောင်စီကလူစုဆောင်ပေးဖို့စတင်ဖိအားပေးနေပြီလို့တန်လွင်တိုင်းကိုပြောပါရည်။ပြည်သူ့လုံခြုံရေးဆိုတဲ့နာမည်ရဲ့အောက်ကနေပြီးတော့ဒီစစ်ကောင်စီတပ်တွေကသူတို့ရဲ့အယံအင်အားတွေကိုဖွဲ့စည်းဖို့အတွက်ဒီရေးမြို့နယ်ဘက်မှာအထူးသဖြင့်ဒီစစ်ကောင်စီပြည်သူစစ်တွေကြီးစိုးနေတဲ့ဒီတောင်ပုံအရုတောင်ဘက်မှာကြေးလက်ထွေအုပ်တွေကိုဟိုစတင်ပြီးတော့လူတွေစုဆောင်ပေးဖို့ဟောဖိအားတွေစတင်ပေးနေပြီလို့ကျွန်တော်တို့ကြားတာတွေရှိတယ်ဗျစစ်ကောင်စီရဲ့ဌာနေပြည်သူစစ်တွေဖွဲ့စည်းထားတဲ့အာယူတောင်နဲ့ဆက်ဆက်ဒေသကတောင်ပုံနဲ့တောင်ပြင်ကြီးရွာတွေမှာပြည်သူလုံခြုံရေးအတွက်တရွာကိုအယောက်60နဲ့80ကျားစုဆောင်ပေးဖို့ဖြစ်ပါတယ်စစ်ကောင်ဆောင်ကတော့ပြည်သူလုံခြုံရေးမှာအဆက်ဆက်သတင်းပေးတဲ့စနစ်ကိုဖော်ဆောင်ပြီးနယ်မြေကန်ရက်မိရက်ဖတွေရက်တက်ဖောက်ဝင်တွေအထွေထွေအုပ်ချုပ်ရေးအဖွဲ့တွေပူးပေါင်းဆောင်ရွက်ရမယ်လို့ဩဂုတ်30ရက်နေ့မှာပြောကြားထားပါတယ်။ရေးမြို့နယ်ဒေသခံတို့ကတော့ပြည်သူ့လုံခြုံရေးနဲ့ပတ်သက်ပြီးတကယ်လို့အတင်းအကျပ်ဖြစ်လာခဲ့ရင်ဘယ်လိုရှာရမယ်ဆိုတာအဖြေရှာလို့မရသေးဘူးလို့တန်လွင်တိုင်းကပြောပါတယ်။ပြည်သူတွေကတော့လည်းမကန်ဆောင်ရဘူးဆိုတော့လည်းမလို့တော့မချောင်းတာလို့ညို့လို့ရမှာပေါ့လေ။ဒါမဲ့ဘယ်လိုပဲပြောပြည်သူတွေကတော့နင်းနေကြတယ်အေးကြမနေချင်တာအဲ့လိုလေဟိုဘယ်သူနဲ့မှလည်းအပတ်တော့ကင်းကြီးချင်းနေနေကြတာပေါ့တကယ်လို့များအတင်းကျဖြစ်လာတဲ့ခါကျရင်ဘလို့ချောင်းချားရမလဲဆိုတဲ့ကိစ္စကတော့ဘုရင်ကြီးရောအဲလိုဘလို့ပြောမှအဖြေရှာလို့မရသေးဘူးဖြစ်နေတော့ပေါ့စက်ကောင်စီကတော့ပြည်သူ့လုံခြုံရေးအဖွဲ့မှပါဝင်သူတွေကိုစစ်တနန်းပေးတာလက်နက်တပ်စင်တာထောက်ပံ့ပို့ဆောင်တာနဲ့ဒဏ်ရာရတပ်ဖွဲ့ဝင်တွေကိုရွှေ့ပြောင်းကယ်ဆယ်ရေးတာဝန်တွေပေးအပ်ဖို့စီစဉ်ထားတာပါဒါအပြင်ထိရောက်စွာတိုက်ပွဲဝင်နိုင်ဖို့ကိုလည်းအခြေအနေနဲ့ကိုက်ညီတဲ့နည်းပြဟာတွေလေ့ကျင့်ပေးတာတပ်ဖွဲ့ဝင်တွေကိုနယ်မြေလုံခြုံရေးနဲ့ကာကွယ်ရေးတာဝန်စစ်မြေပြင်တာဝန်တွေမှာလည်းအသုံးချဖို့ရှိနေပါသည်။မလာဘူးအခြေအနေနဲ့အချိန်ခါပေါ်မူတည်ပြီးပြောင်းတီးသွားတဲ့အင်အားတွေဖြစ်တင်းပြတာနဲ့တိုးချဲ့ဖွဲ့စည်းတာအပါအဝင်စိတ်ဓာတ်ပိုင်းဖြည့်ဆည်းမှုတွေအဆက်မပြတ်လှုပ်ဆောင်ပေးရမယ်လို့ထုတ်ပြန်ထားပါသည်။နိုင်ငံကားကတော့လက်ရှိနိုင်ငံရေးစီးရေးအခြေအနေဟာအားလုံးသိကြတဲ့အတိုင်းစစ်ကောင်စီကိုတတ်ဆိုးရှည်စင်မဲ့လုပ်ရက်တွေရှောင်ကျဉ်ကြဖို့လိုလိမ့်မယ်လို့ပြောပါသည်။လက်ရှိစစ်ကောင်စီရဲ့နိုင်ငံရေးစစ်ရေးအခြေအနေကိုအားလုံးသိကြတဲ့အတိုင်းပဲเนาะဒီအကြမ်းဖက်စစ်ကောင်စီကိုတက်ဆိုးရှည်စေမဲ့လောက်ရတွေเนาะအပြုတ်မှုတွေကိုကျွန်တော်တို့ရှောင်ကျဉ်ကြဖို့လိုလိမ့်မယ်ဒါမှမဟုတ်လို့ရှိရင်ပြည်သူတွေဒီနေ့ခါးစည်းခံနေရတဲ့ဒုက္ခအဝဝကနေပြီးတော့ဘယ်တော့မှလွတ်မြောက်မှာမဟုတ်ဘူး
ဒါကြောင့်ဒီစစ်ကောင်စီကိုအမြန်ဆုံးဖြုတ်ချဖို့အတွက်တော်လှန်ရေးသမားများရဲ့တာဝန်သက်သက်မဟုတ်ဘဲနဲ့ပြည်သူတွေရဲ့တာဝန်လဲပါတယ်ဆိုတာကိုကျွန်တော်ဒီနေ့ပြောကြားလိုပါတယ်။ပြည်သူတွေအနေနဲ့လည်းစစ်ကောင်စီရဲ့လုံခြုံရေးအဖွဲ့အစည်းပါဝင်ဖို့ဖိအားပေးခြင်းခံရရင်တညီတညွတ်ထဲစန့်ကျင်ကြဖို့အခက်အခဲတွေရှိနေပေမဲ့ညီညွတ်ရင်တော့လုပ်လို့ရတယ်လို့သူကထောက်ပြပြောပါတယ်။စစ်ကောင်စီအနေနဲ့အာဏာသိမ်းမှုအတွင်းနိုင်ငံအနှံ့လက်နက်ကင်ခုခံတော်လှန်မှုတွေကိုစစ်မျက်နှာများစွာဖွင့်ထားရပြီးယာနဲ့ချီတဲ့တပ်စခန်းတွေဆုံးရှုံးခဲ့ရတယ်လို့တပ်အင်အားပြုံးတိမှုတွေလည်းအကြီးအကျယ်ရင်ဆိုင်နေရတာပါဒီအတွက်ကြောင့်ဆုံးရှုံးခဲ့ရတဲ့နယ်မြေတွေပြန်လည်ရယူဖို့အားလိုအပ်ချက်အရစစ်မှုထမ်းဥပဒေကိုအသက်သွင်းခဲ့ပြီးလာမယ့်နှစ်နှောင်းပိုင်းမှာကျင်းပမယ့်ရွေးကောက်ပွဲအတွက်အထောက်အကူပြုနိုင်ဖို့ပြည်သူ့လုံခြုံရေးစနစ်ကိုကျင့်သုံးလာတာဖြစ်ပါတယ်